အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Summit of Hero Magic Jet Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်မိတ်ဆွေတို့ကိုဒီတစ်ခေါက်တင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ Yuki Commander ရဲ့ Scale 3နဲ့အရန်အောင်ကစားလို့ကောင်းတဲ့ Flow လေးတစ်ခုအကြောင်းပဲဖြစ်ပါတယ်ဒီ Flow လေးကတော့ကျွန်တော်ပါကျွန်တော်စဉ်းစားပြီးကစားထားတဲ့ Flow လေးမဟုတ်ပါဘူးကျွန်တော် Game ပြန်ကစားတဲ့အခါမှာကျွန်တော်တငယ်ချင်းတယောက်ကဒီ Flow လေးနဲ့ကစားနေရတွေ့ရတယ်သူကစားနေတဲ့ပုံစံလေးကအဆင်ပြေတဲ့တော့မဟုတ်လို့ကျွန်တော်ပါကျွန်တော်ပြန်ပြီးတော့ကစားကြည့်တယ်ကစားကြည့်တဲ့အခါမှာလည်းတော့အဆင်ပြေတာတွေ့ရတဲ့တော့မဟုတ်လို့မိတ်ဆွေတို့ပြန်လည်ညှဝေပေးလိုက်တာဖြစ်ပါတယ်ဟုတ်သူကတော့ကျွန်တော်အစားတည်းကတော့သူပြောနေတာတော့ကျွန်တော်တွေးလိုက်တာတော့မသိဘူးเนาะဒီ Yuki Scale 3နဲ့ဘယ်လိုကစားကြည့်ပါလားဗောနော်ဒါပေမဲ့ကျွန်တော်လည်းနေသိမ့်မကောင်းတဲ့အတွက် message တွေပါတယ်ကျွန်တော်သေချာမဖတ်ဖြစ်ဘူးကျွန်တော်ဒီ YouTube က comment တွေဆိုလဲကျွန်တော်မပြန်ပြစ်ဘူးဗောနော်တချို့ comment တွေဆိုရင်ဟိုကျွန်တော်အစားပြန်ပေးတဲ့သူတယောက်ရှိတယ်ဗောနော်ကဲဟုတ်အဲ့လိုဟိုဟာကျွန်တော်လုံးဝဟိုကျင်းုံတီထားလဲမစော့ပြုတ်ပေါ့စော့ပြည့်လဲဟာပါလောင်းနေပဲကျွန်တော်ကစားပြည့်နေဒါပေမဲ့အခုဒီ flow လေးကကျွန်တော်တငငချင်းသူကစားထားတဲ့ပုံစံလေးအတိုင်းပဲကျွန်တော်တပုံစံနဲ့ကစားပေးထားတယ်ဒါပေမဲ့ကျွန်တော်နောက်ပိုင်းမှာတော့ကျွန်တော်ကကျွန်တော်နည်းနည်းလေးအပြောင်းလဲလေးလုပ်ပြီးကစားထားတယ်ပေါ့နော်ဒါကျွန်တော်တငငချင်းကစားထားတဲ့ပုံစံလေးကိုကျွန်တော်ကပြန်နေပြီးမျှဝေပေးရအောင်ပေါ့နော်ဒီ flow လေးကတကယ်ကိုကောင်းပါတယ်မင်းဆွေတို့ကစားကြည့်ပါအန်ဂျလာကြီးပဲကစားရပြင်းနေလို့ပဲဖြစ်ဖြစ်အန်ဂျလာကိုပြန်ပြင်းနေလို့ပဲဖြစ်ဖြစ်ပေါ့နော်အစဉ်ပြေနိုင်တော့တယ်လို့ကျွန်တော်ထင်တယ်အဲ့ဒါကကျွန်တော်တို့ရဲ့ရောဂျာရတဲ့ပုံမှာမူတည်ရယ်ပေါ့နော်ရောဂျာရတဲ့ဟီးရိုးအရေးအတွက် 3 star ထိရမှာလားပြီးရင်ရောဂျာရတဲ့ item ပေါ့နော်အဲ့လေးတွေကနည်းနည်းလေးအရေးကြီးတယ်ပြီးတော့ကျွန်တော်ကဂန်နာဆန်ဆန်ကြီးနဲ့ကစားမှဖြစ်တဲ့အတွက်ဂန်နာထဲမှာ damage ထွက်တဲ့ cloud တို့ပါလို့ပေါ့နော် cloud ရဲ့ဟီးရိုးအရေးအတွက်ဒါလေးတွေနည်းနည်းလေးစကားပြောတယ်အဲဂန်နာဘေးကိုကျွန်းကျွန်းကျင်ကစားတဲ့သူတွေအတွက်တော့ဒီဘေးလေးကလုံးဝခက်ခဲမှမဟုတ်ဘူးပြဿနာရှိမှမဟုတ်ဘူးပြီးတော့ကွဲထိန်နိုင်မယ့်ကောင်တစ်ကောင်လုံးပါတယ်ဒါမိတ်ဆွေဒီဂိမ်းတောက်လျှောက်တွေ့တာမှဖြစ်တယ်ပေါ့နော်ဟိုကဂန်နာမှာဆိုရင်ဂန်နာပြီးကစားတဲ့သူတွေဆိုသိတယ်ကွာဂန်နာမှာဘယ်ကောင်ကဘယ်လို damage ထွက်တယ် Rain Slayer Crystal ရရင်ဘာကြီးဖြစ်သွားနိုင်လဲသိရအဲ့လိုမျိုးလေးရှိတယ်အဲ့အတွက်အကြာအဲ့လိုမျိုးအရာတွေနဲ့ပေါင်းဆက်ပြီးကစားလိုက်မယ်ဆိုရင်ဒီ flow လေးကတော်တော်လေးကိုပေါင်းပါမယ်နော်ကဲဟုတ်ပြီအဲ့အတွက်ဒီမှာကျွန်တော်ဒီ gameplay လေးကိုကျွန်တော်ဘယ်နေရာမှမမဖြတ်တော့ဘူးပေါ့နော်ဒီတိုင်းလေးပဲတောက်လျှောက်ကျွန်တော်မကြော်ဘဲနဲ့ထားလိုက်တယ်အဲ့အတွက် video ရဲ့ကျူရီရှင်းအောင်လာတော့တော့မိနစ်30ဝန်းကျင်လောက်တော့ဖြစ်သွားမယ်အဲဒီဟာကလည်းကျွန်တော်ဒီ game play လေးအကြောင်းရောပြီးရင်ဒီ game play လေးအကြောင်းကိုမိတ်ဆွေတို့သိချာနားလည်သွားပြီဆိုတဲ့အချိန်ကြောင်းရင်ကျွန်တော်တို့အခု game ကစားတာပြင်းနေတဲ့သူတွေအတွက်ပေါ့နော်ကျွန်တော်အရင်ဟိုအတော့ကလို့ပဲဒီ run ကိုပဲနော်ဒီတိုင်း daily ကစားတာပြင်းနေတဲ့သူတွေအတွက်အဲ့လိုမျိုးတနေ့မှနည်းနည်းအဲ့လိုမျိုးပြိုင်ပွဲလိုပုံစံမျိုးလေးပေါ့เนาะအဲ့လိုမျိုး player ချင်းချင်းရှင်ပြိုင်ကျင်တဲ့သူတွေအတွက်ကျွန်တော်အစီအစဉ်လေးတစ်ခုလုပ်ထားတယ်ပေါ့เนาะအဲ့ဒါလေးကိုကျွန်တော်ပြောသွားခြင်းနဲ့တော့မဟုတ်လို့ဗီဒီယိုလေးကိုကျွန်တော်ဒီလောက်ရှင်းလေးတင်ပြလိုက်တာဖြစ်ပါတယ်။ကဲဟုတ်ပြီ။အဲ့အတွက်ကျွန်တော်ကဒီမှာဒီ gameplay လေးအကြောင်းကိုစပြီးတော့ပြောပါမယ်ဆိုရင်ပေါ့နော်မတည်သေးတဲ့သူတွေလည်းစပြီးပြောပါမယ်ဆိုရင်မိတ်ဆွေက Yuki Scale 3ရှိဖို့တော့လိုတယ်။အဲ Yuki Commander ရှိပြီးတော့ Scale 3ပွင့်ဖို့လိုတယ်ပေါ့နော်။အဲ့အတွက် Yuki Scale 3ကဘယ်လိုအလုပ်လုပ်လဲဆိုတော့မိတ်ဆွေက Hero တစ်ကောင်ရွေးချယ်ပေးရမယ်။Yuki Scale 3အလုပ်လုပ်ပေါ့နော်မိတ်ဆွေက hero တစ်ကောင်ကိုရွေးချယ်ပေးရမယ်အဲ့ hero ကို Yuki Scale 3ရဲ့ effect ကိုထောက်လိုက်ပြီဆိုရင်အဲ့ hero ရဲ့ဘယ်ဘက်နဲ့ညာဘက်အဲ့နှစ်ဖက်မှာအကွက်အဲ့လိုဘယ်လိုခေါ်မလဲသူ့ရဲ့အတန်းလေးအလျောက်ပေါ့နော်အဲ့အကွက်လေးနှစ်ကွက်ကဘေးအကွက်နှစ်ကွက်ထိသွားနေမယ်သူ့ရဲ့အတန်းလေးကအဲ့သူအတန်းလေးပေါ်လာတယ်ခရမ်းရောင်အတန်းလေးပေါ်လာတယ်အဲ့တော့သူပြောချင်တာကဘာလဲဆိုတော့မိတ်ဆွေက hero တစ်ကောင်ကိုထောက်ပြီးတော့သူ့ရဲ့ဘယ်ဘက်အကွက်နဲ့ညာဘက်အကွက်မှာ hero တစ်ကောင်ဘယ်ဘက်မှာပဲတကောင်ရှိရှိညာဘက်မှာပဲတကောင်ရှိရှိအဲ့ထဲကသူ့ရဲ့ skill tree effect ကစတင်ပြီးအလုပ်လုပ်နိုင်တယ်။နှစ်ကောင်လုံးရှိတယ်။ဘယ်ဘက်မှာလဲတကောင် hero တကောင်ရှိတယ်။ညာဘက်မှာလဲ hero တကောင်ရှိတယ်။ဆိုရင်အဲ့ hero နှစ်ကောင်လုံးနဲ့ပေါင်းပြီးတော့ဒီ Yuki skill tree ရဲ့ effect ကိုမိတ်ဆွေအပြေးဝါသုံးနိုင်မှာဖြစ်တယ်။ကျွန်တော်ပြောချင်တာကဟိုဘယ်ဘက်နဲ့ညာဘက်မှာ hero နှစ်ကောင်လုံးရှိเสียရမလို့ဘူး။တကောင်လည်းရှိရတယ်စပြီးတော့ Yuki skill tree effect ကအလုပ်လုပ်တယ်။ဘယ်လိုနေရာမှာလဲဆိုတော့မိတ်ဆွေရဲ့ Yuki skill tree ကိုထောက်ပြီးတော့သုံးထားတဲ့ hero ရဲ့ဘယ်ဘက်နဲ့ညာဘက်အဲ့နှစ်ကွက်ထဲကဘယ်ဘက်သူ့မဟုတ်ညာဘက်မိစေကြိုက်တဲ့နေရာမှာ hero တကောင်စထားလိုက်ကြတယ် Yuki Scale 3ကိုစတင်ပြီးအသုံးပြုလို့ရပြီအဲ့ဒါဘယ်ချိန်မှာစသုံးလို့ရမှာလဲဆိုတော့ Playmat State မှာသုံးလို့ရပြီမိစေကလုံးဝလက်ကင်းရောက်လို့ကိုယ့်ရဲ့ carry ကိုသူက Yuki Scale 3ဆိုတာလုံးဝ carry တကောင်ရွေးချယ်တဲ့ပုံစံပဲ carry တိုက်ဒီ Commander Scale 3ရသိရမလားတကောင်ကိုအထောင်ထားပြီးကစားစီတယ် Commander အဲ့တော့လုံးဝ Yuki Scale 3ကိုမိတ်ဆွေသတ်မှတ်လို့ရတယ်ဗျာကျွန်တော်အကြမ်းမြင်ဘယ်လိုသတ်မှတ်လို့ရလဲဆိုတော့တကောင် carry တိုက်ပါတည်တာ commander တိုက်တည်ထဲမှာတကောင် carry တကောင်လေးကိုအထောင်ထားပြီးတော့
ကျန်းအောင်လုပ်ပေးမယ်ကွန်မန်ဒါတသင်းလုံးကို तू စပို့မပေးဘူး तू စပို့ပေးတာအဲကိုရဲ့တက်ထဲကဟီးရိုးတစ်ကောင်ပဲပေါ့နော်အဲ့တော့မင်းဆွေကဟီးရိုးတစ်ကောင်ကိုရွေးချယ်ရမယ်ကျွန်တော်ကဒီဘက်မှာရောဂျာကိုရွေးချယ်မယ်အဲ့တော့ကျွန်တော်တို့ကရောဂျာရဲ့ဘယ်ဘက်နဲ့ညာဘက်မှာကျွန်တော်က UK Skate 3ရဲ့ availability ကကျွန်တော်အခုဒီမှာလည်းစပြီးတော့အသုံးပြုလို့ရပြီဒါပေမဲ့ကျွန်တော်တို့က hero ရေအတွက်နည်းသေးတဲ့အတွက်မဟုတ်လို့အသုံးမပြုသေးဘူးပေါ့နော်အဲ့တော့အဲ့လိုမျိုးရောဂျာရဲ့ကျွန်တော်တို့ရဲ့ဘယ်ဘက်နဲ့ညာဘက်မှာကျွန်တော်က hero နှစ်ကောင်ထားပေးလိုက်ပြီဆိုတာနဲ့ကျွန်တော်တို့ကဟွာဖြစ်ပြီဒီ UK Skate 3ရဲ့ effort ကိုကျွန်တော်တို့ကအပြည့်အဝအသုံးချလိုက်ပြီလို့သတ်မှတ်လို့ရတယ်တကယ်လို့အားလီဂိမ်းမှာ hero အခြေအတွက်နည်းသေးလို့ကျွန်တော်တို့ကအဲ့လိုမျိုးအသုံးမချချင်သေးဘူးဆိုလည်းမိတ်ဆွေကဟီးရိုးတစ်ကောင်ပဲထားပြီးတော့တင်မှာတက်တက်အဲ့လိုမျိုးပေါ့ဘယ်သုံးမညာမှာဟီးရိုးတစ်ကောင်ပဲထားပြီးတော့ရောဂျာရဲ့ဘေးမှာသုံးပြလို့ရတယ်။အဲ့ဒါဆိုရင်လည်းသူ့ရဲ့ Yuki Skate 3 effort တော့ရတယ်ဒါပေမဲ့အပြည့်အဝတော့မဟုတ်ဘူးပေါ့နော်။ကဲဟုတ်ပြီ။အဲ့တော့ Yuki Skate 3အလုပ်လုပ်ပုံကတော့မိတ်ဆွေကအသုံးပြမယ်ဆိုရင်အဲ့လိုမျိုးလောက်ရမှာဖြစ်တယ်။အဲသူရမှာတော့ပြောမယ်ဆိုရင်ကျွန်တော်အကြမ်းမင်းပဲပြောမယ်ပေါ့နော်မိတ်ဆွေကတော့အသေးစိတ်လေးကိုပေါ့ကို UK Skate 3ထောက်ပြီးဖတ်ကြည့်လို့ရတယ်။အဲဒီဟာတော့ဗာလဲဆိုတော့ကျွန်တော်ကရောဂျာကို UK Skate 3တုံးမယ်ဆိုရင်ရောဂျာဘေးပေါ့နော်ဘယ်ဘက်နဲ့ညာဘက်မှာရှိတဲ့ကောင်နှစ်ကောင်ကပွဲစားရတယ်သူတို့ကိုသူတို့စတေးလိုက်ပြီးတော့ရောဂျာကိုပို့ပြီးတော့ကော်အောင်လုပ်ပေးလိုက်မယ်။သွေးတွေပိုများအောင်လုပ်ပေးလိုက်မယ်။ဒမ်းမေးတွေပိုများအောင်လုပ်ပေးလိုက်မယ်။အကြမ်းမင်းပေါ့နော်ရောဂျာပို့ကျန်းသွားမယ်ဗျာ။ရှင်ရထက်သိရဒီလောက်ပဲ။ကဲဟုတ်ပြီ။ဒါအသေးစိတ်လေးကတော့သူရေးပေးထားတယ်ပေါ့နော်။ဘလောက်ရမယ်ဆိုတာ။ကဲအဲ့လိုပုံစံလေးနဲ့ကျွန်တော်ကဒီပွဲကိုကစားသွားမှာဖြစ်တယ်။ဒီပွဲမှာရောဂျာကိုကစားပေးမယ်။ရောဂျာကအခုချိန်ထိ1 star ပဲရှိသေးတယ်နော်။1 star ပဲရှိသေးတော့ကျွန်တော်ဒီ game play ကကျွန်တော်၄ခုတော့ကျွန်တော်လှုပ်လိုက်တယ်။၄ခုလုံးအဆင်ပြေတယ်။ဒါပေမဲ့အဲ့မှာကျွန်တော်အဆင်မပြေသွားတဲ့ပွဲမှာတော်တော်လေးကိုကျွန်တော်တို့အကြီးတန်းစီတဲ့ပွဲတစ်ပွဲရှိတယ်။အဲ့ဒါကလည်းကျွန်တော်ကောင်းတာအဖြစ်ပေါ့နော်။ကျွန်တော်ပြန်ပြီးတော့သတ်မှတ်လို့ရတဲ့ပုံစံလေးကျွန်တော်ရှင်းပြသွားမယ်။အဲ့ပွဲကတော့တပွဲရှုံးတယ်ဗျာ။၃ပွဲတည့်ရတယ်။အဲ့ဒါဟာကျွန်တော်တို့ဒီ flow ကိုပြန်ပြီးတော့ counter နိုင်တဲ့အရာလေးတွေကျွန်တော်ပြောပြသွားမယ်ပြီးရင်ဟိုဒီပွဲမှာဒီအဲ့လိုမျိုး gameplay တက်ရတဲ့၃ပွဲတည်းကဒီပွဲကိုဘာလို့ပဲတင်ပြီးလဲဆိုတော့ဒီပွဲကကျွန်တော် Roger မရဘူးပေါ့နော်ဟိုဟီးရိုးတိတ်မရဘူးဗျာကျွန်တော်ပြောချင်တာဟိုတခါတလေဆိုရင်မင်းဆွေတတိထားမိတာမသိဘူးကိုကကွာအဲ့လိုမျိုးလုံးဝ meta ဝင်နေတဲ့ flow တကူမင်းဆွေကကစားနေပြီဆိုရင်မင်းဆွေ early game မှာ hero တွေအရင်ရတတ်တယ်ရတတ်အဲ့ပွဲကအရင်ကလွယ်သွားတတ်တယ်ကွာသိလားအဲ့တော့ကျွန်တော်က hero နည်းနည်းရှားတဲ့ပွဲလေးကိုရွှေ့ပြီးတော့တင်ပေးရဖြစ်တယ်ကျွန်တော်တို့ရဲ့အခုဒီပွဲမှာဆိုရင် early game အနေထားနဲ့ကြည့်မယ်ဆိုရင်မင်းဆွေရဲ့ athlete ရဲ့ Roger ရဲ့ Matis ရဲ့အဲ့သုံးကောင်အရေးကြီးကြီးလိုအပ်တယ်ဟာပေါ့နော် Weber Masters အဟာအတွက်ပေါ့နော်ဒါလေးရဲ့မင်းဆွေတဖြည်းဖြည်းနားလည်သွားလိမ့်မယ်ကျွန်တော်ရှင်းပြနေနေပေါ့နော်အဲလိုအပ်တဲ့ hero တွေကိုကျွန်တော်ဒီပွဲမှာ early game เนี่ยမရတဲ့အတွက်မဟုတ်လို့ရရင်ကျွန်တော်အဲ့ဒါလေးထောက်ပြသွားလို့ရတယ်တခါတန်းပြောသွားလို့ရတယ် early game เนี่ยအသေးချာမရတဲ့အတွက်မဟုတ်လို့ကျွန်တော်ဒီ game ဒီ game ကြီးတောင်းမှကျွန်တော် step by step ရှင်းပြသွားမယ်ပေါ့နော်ကဲဟုတ်ပြီဒီမှာတော့ကျွန်တော်က nature spread ကိုယူလိုက်မယ် nature spread star ကိုကျွန်တော်ယူလိုက်မယ်စာရွက်မှာဖတ်တော့ဘာဖြစ်တော့ဒီ star ကိုရဲ့ passive ကိုကျွန်တော်တို့အသက်မသွင်းဘူး nature spread ကိုကျွန်တော်တို့က synergy အရေးအတွက်တစ်ခုတိုးအောင်မယ်လုပ်လိုက်မယ်အဲ့တော့ nature spread star ကို nature spread အရေးအတွက်တစ်ခုဟွာ athlete ကြီးဒီ athlete ပေါ့နော်ဒီ athlete အစိမ်းရောင်ကောင်းကြီးအဲ့ကောင်ကြီးက nature spirit အခြေအတွက်တစ်ခု roger nature spirit အခြေအတွက်တစ်ခုအဲ့တော့ကျွန်တော်က nature spirit အခြေအတွက်3ခုရသွားပြီ nature spirit အခြေအတွက်3ခုရသွားပြီဆိုရင် nature spirit တွေကသူတို့ကစတင်ပြီးတော့သူတို့ရဲ့ nature spirit အဟွာကိုလုံနိုင်ပြီပေါ့နော်သူတို့ nature spirit ဆိုရင်ကိုစပြီးတော့လုံနိုင်ပြီကဲဟုတ်ပြီဒီနေရာမှာတော့ကျွန်တော်ဟိုကမပေးသေးဘူးပေါ့နော်ဟာ Yuki Skate 3ရဲ့ခုနပေးလိုက်မယ်ဆိုရင်ခုနပုံစံဖြစ်မှာဒါပေမဲ့ကျွန်တော်အသုံးမပြုသေးဘူး။ဘာဖြစ်လို့ကျွန်တော်ဒီမှာ hero နည်းနည်းလေးနည်းသေးတယ်ပြီးတော့ Roger ကလည်း1 star ပဲဖြစ်သေးလို့ဗျာ။ဒါလားကျွန်တော်မသုံးသေးဘူး။ကဲဒီနေရာမှာတော့ကျွန်တော်ဟိုဟာ Mobile Legends သွားကစားတော့ graphic လေးနှိပ်ပြီးတော့သွားကစားလာတဲ့အတွက်ဟိုမှာ Link Skate 2ကဟိုဟာဖြစ်ပေါင်ကပေါင်မပါဘူး။ဟိုဟာအတိုင်းဓာလေးကြောင့်ပဲဖြစ်။ကဲဟုတ်ပြီထားလိုက်တော့အဲ့ဒါကျွန်တော်တို့အခုဒီမှာရသွားတာဦးမေးချွေကျွန်တော်ပြောပြမယ် Weapon Master 3កောင်ပြီးတော့ Nature Spirit 3កောင် Gunner 3កောင်ပေါ့เนาะ Commander Level 6မှာအဲ့တော့ကျွန်တော်တို့အဓိကမေးချွေဒီဘေးမှာအရေးကြီးလိုအပ်တာကျွန်တော်ပြောချင်တာ Athlete ယူလာခဲ့ Athlete ရဲ့ဟွာ Athlete ယူပြီးရင် Roger Su Matis Su Matis နဲ့ Athlete ကဘာလုံးမှာလဲဆိုတော့ Roger ကိုကျွန်တော်တို့က Stay စီမှာ Roger အတွက် Stay စီမှာ Round စားတာနဲ့ Roger ကိုဒီကောင်လေးစီကသွေးတွေ damage တွေပေးလိုက်မှာအဲ့အတွက်သွေးတွေ damage တွေပေးတဲ့ကောင်က Star Level ပုံမြင့်နေပို့ပြီးတော့မိုက်တယ်သိလားအခု Athlete က2 Star Matis က2 Star အဲ့အတွက် Matis တို့ Hero မျိုးက Early Game မှာဒီကောင်က3 Star ရနိုင်တယ်
အဖြစ်ဒီမာတစ်က3 star ရနိုင်တယ်တကြက်တန်ဟီးရိုးလည်းဖြစ်တယ်ဆိုအခုဆိုရင်ဒီမှာကျွန်တော်ကမာတစ်ကိုမပေးသေးဘူးအခုနကျွန်တော်ပြောသလိုပုံစံ scale 3ပြုပုံပေါ့နော် UK scale 3ကိုအသုံးပြုတဲ့ပုံစံနဲ့တခုဖြစ်တယ်ဒီ Atlas ပေါ့ Atlas နဲ့ Roger လည်းနှစ်ကောင်ပဲထားလာလိုက်တယ်အဲဆိုရင်ဒီ Atlas စီကပေါ့နော် Roger ကသူအဲ့လိုမျိုးသူ့ကိုသူပိုကောင်းစီမဲ့အဖက်လေးရမယ်ကဲဟုတ် Round 6ရနဲ့ Atlas ကတော့သူ့ကို stay သွားတယ်ကဲဟုတ်ပြီအဲ့တော့ဒီမှာကျွန်တော်တို့1 star ရတယ်သူကသူတက်နိုင်တော့တော့အဆင်ပြေအောင်ကဲပြီးနေမယ်အဲ့ဒီအချိန်မှာမေးချွေထူးကြတဲ့တကူကဘာလဲဆိုတော့ကျွန်တော်တို့ nature spirit synergy ဆိုတာအရေးတွက်3ခုဆိုတာလည်းသူတို့ကသွေးကိုမျှပြီးတော့သုံးတယ်ကျွန်တော်တို့ nature spirit synergy ကအခုကျွန်တော်ကအရေးတွက်3ခုပြည်နေတဲ့အတွက်အခု roger ဖြစ်နေတဲ့ပုံစံကသူ1 star ပြီးမယ်သူတို့ nature spirit 3កောင်အရေးတွက်3កောင် need to သူကသွေးကိုမျှပြီးသုံးနေတဲ့ပုံစံမှာဖြစ်နေတယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့က round စတင်တာနဲ့ athlete ကြီးကိုသူ့ကိုသူ stay ခိုင်းလိုက်တာUK SK3 နဲ့ Atlas ကိုသူ့ကိုယ်သူ stay ပလိုက်တယ်ဗျာသိလားအဲ့တော့မို့လို့ပြောမယ်ဆိုရင် Atlas နဲ့ Roger နဲ့သူ့ကိုမျှပြီးတော့တုံးနေတဲ့ပုံစံ Roger အခုတုံးနေတဲ့ပုံစံသူတယောက်တည်းအဲထဲမှာကြံခဲ့ပြီမယ် Nature Spirit တွေဆိုတာအထဲမှာရှိတဲ့ Nature Spirit Hero တွေကတော့သူတို့ရဲ့သူ့ကိုမျှပြီးတော့တုံးတယ်အဲ့တော့ဒီမှာကျွန်တော်တို့ကဖြစ်နေတဲ့ပုံစံကဘယ်လိုလဲဆိုတော့ UK SK3 နဲ့ Atlas ကို round စတင်တယ် stay ပလိုက်တယ် stay ပလိုက်တဲ့အခါကျတော့အဲ့ Atlas ရဲ့သူ့တွေကို Roger ကပြုကောင်းလေအက်ထလက်ရဲ့သွေးရည်တွေကတဝက်လောက်ပေါ့နော်ရောဂျာကလည်းရှားလိုက်တယ်ရှားလိုက်ပြီးတော့ဟိုကဘယ်လိုကောင်းမလဲအဲ့သူတို့ nature spirit တွေရဲ့ effort အလုပ်ထုတ်တဲ့ပုံစံအတိုင်းအဲ့အက်ထလက်နဲ့ရောဂျာနဲ့နှစ်ကောင်သွေးကိုမျှပြီးတော့တုံးနေတဲ့ပုံစံတိုင်းအလုပ်လုပ်လို့ပါဒါကပြောမှဆိုရင်ရောဂျာ1 star အဲ့လောက်ထိအခုဆိုပုံစံကြည့်တိုင်းသိတာလေမိတ်ဆွေရသိတာ nature spirit သွေးတက်နေတဲ့ပုံစံသွေးရောနေတဲ့ပုံစံအဲ့လိုမျိုးပုံစံရောဂျာဖြစ်နေတဲ့ပုံစံဒါ1 star ဗျာသိတယ်ကျွန်တော်ပြောချင်တာRoger 1 star အဲ့လောက်ထိဟိုကဖြစ်မလာဒါဟိုအောင် free ya 2 star ဆိုတော့ထားလိုက် playman statement ဒီကောင်လေး free ya 2 star ရေးပါလေအဆင်ပြေအောင်နော်โอเคဒါလေးကပြောမယ်ဆိုရင်ကျွန်တော်တို့ဒီ flow ရဲ့အဓိကအချက်ပေါ့နော်ဒီ nature spirit ကိုကျွန်တော်ကအရေးအတွက်သုံးခုရှိနေပါတည်းရဲ့နဲ့တဲ့မှာအဲ့လိုမျိုးဟိုဘယ်လိုကောင်တကောင်တည်းကနေပြီးအဲ့ nature spirit effect ကြီးကိုရနေရဗျာသိလားအဲ့ဒါကြီးကတော်တော်ဆိုးတယ်ဒါတော်တော်ဆိုးတဲ့အချက်ဗျာသိလားဘာဖြစ်လို့ nature spirit 3កောင်မှာဖြစ်သွားတဲ့အချက်ကြီးရှိတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်ကကောင်းတဲ့ချက်တွေကိုပဲယူလိုက်သလိုဖြစ်သွားအဲ့ဒါကဘာလဲဆိုတော့ nature spirit hero တွေကသူတို့ကသွေးကိုမျှပြီးတော့တုံးနိုင်တယ်ပြီးရင်သူတို့ enemy လာပေးတဲ့ damage ကိုဒီကောင်တွေက short ချနိုင်တယ်သူတို့မှာအဲ့ချက်ပါတယ် enemy ပေးတဲ့ damage ကို short ချနိုင်တဲ့အချက်ပါတယ်ဒါပေမဲ့သူတို့က physical defense မရှိဘူးအဲ့တော့ကျွန်တော်တို့ဒီ roger ကိုလာပေးတဲ့မြတ် damage တွေပုံလို့ roger သူ့ဘက်သူ short ချနိုင်တယ် nature spirit အခြေအတွက်သုံးခုမှာလုံးနိုင်တဲ့အရာမျိုးဆို nature spirit ဖောက်ကြည့်သိလားအဲ့တော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ကြောက်ရမှာ physicaldamage ကိုကြောက်ရမယ်။ဘာဖြစ်လို့ nature spirit အခြေအတွက်သုံးခုဆိုတာ ਨੇ ကျွန်တော်တို့မှာ physical defense ဆိုတာမရှိတော့ဘူး။အဲ roger မှာလည်းလုံးဝ physical defense မရှိတော့ဘူး။ဒါပေမဲ့မိတ်ဆွေအနေနဲ့ကိုယ့်ဘက်ကို physical defense item လေးတွေဖြစ်ဖြစ်ပါပြီးထည့်ပေးလို့ရတယ်ပေါ့နော်။ Okay ။ဒါကဘယ်လိုပဲဖြစ်ဖြစ်ကောင်းတဲ့ချက်ကကျွန်တော်ရဲ့ roger ကြီးကဒီ athlete ကြီးနဲ့သူက nature spirit synergy အခြေအတွက်သုံးခုအရာ athlete ကြီးနဲ့သွေးကိုမျှသုံးမယ်တစ်ချက်။ပြီးတော့ကျွန်တော်ကဒီ martin 3 star ပြီးတော့ athlete 2 starအဲ့ကောင်လေးစီရတယ် roger effect တွေထက်ရလိုက်သေးတယ်ဒါ UK SK3 ရဲ့အားသာချက်နဲ့တတော်လေးကို live ဖတ်တဲ့ flow တစ်ခုဖြစ်တယ်အရင်စီစဉ်တော့ကျွန်တော်ဒါမျိုးမတွေ့ဘူးပြီးတော့အခုကျွန်တော်ကိုယ်တိုင်နဲ့တစ်ခါမှဒါမျိုးကစားဖို့မစဉ်းစားမိခဲ့ဘူးဘာဖြစ်လဲကျွန်တော်က UK SK3 fan မဟုတ်ဘူးပေါ့နော်ဟိုဟို UK fan မဟုတ်ဘူးပြောတာပေါ့အဲ့ UK SK3 နဲ့ကျွန်တော်တိတ်မဆော့ဖြစ်ဘူးဒါပေမဲ့အရင်ကကစားလို့ကောင်းတဲ့ flow လေးတွေပြီးတော့အရင်စီစဉ်တော့ကလည်းကျွန်တော်တင်ပေးခဲ့တယ်ပေါ့နော် UK SK3 နဲ့ပြီးတော့ဟိုပါကျွန်တော်တို့ပြိုင်ပွဲလေးလုပ်တော့ကလည်းဒီ UK SK3 performance လေးမိတ်ဆွေတို့တွေ့မှာပါပြီးတော့နောက်တစ်ခုကပါလဲဆိုတော့အော်မှာကာတီတာရင်းနဲ့အစင်နေပြေးနေ Okay ဒီ UK SK3 ရာ bad ရှိတယ်လေ error လေးရှိတယ်ဟိုဒီအခုဒီ SK3 လေးကိုနှစ်ခုလုတ်တာအဲ့ဗီဒီယိုလေးလည်းကျွန်တော်တင်ပေးခဲ့ပေါ့နော်အရင်စီစဉ်တော့အခုစီစဉ်မှာ Angela တယောက်နဲ့ကျွန်တော်တော်တော်လေးကိုကြာများနေတော့ဟိုကျွန်တော်ပြောချင်တာလည်းအဲ့လားပဲဗျာတခြား commenter တွေလည်းရှိပါသေးတယ်ပေါ့နော်အဲ့ဒီဒီ game show တိုင်းမှာဒီ Angela နဲ့ပဲတွေ့နေတော့တခြား commenter တွေလည်းအဲ့လိုမျိုး follow လေးစမ်းကျင်တဲ့သူတွေပါဒီချိန်မှာလုံးဝအဆင်မပြေဘူးအဲ့တော့ကျွန်တော်လည်းမစော့ကိုပါဘူးဟိုက rant သွားစော့တယ် rant လေးသွားစော့ဟိုအခုလေတပွဲလာတဲ့ဒါပဲဗျာသိလားဟိုဘာလုပ်မလဲဒီမေးဆိုလည်းမေးစော်မယ်ပြီးရင်အဲ့မေးတွေကိုပြန်ကောင်းလာတဲ့ Lancelot လို့စော်မယ်ဒါပဲကိုကအဲ့ချိန်မှာတခြား commenter နဲ့ follow စမ်းနေတဲ့ကောင်ကဂျားတဲ့အကြောင်းပြောပဲပြန်မယ်သူတို့ဘာသူတို့တော့အဆင်ပြေနေတာပဲဗျာသိလားကိုလည်းကိုဘကိုကစားခြင်းကစားလို့ရတယ်ဒါပေမဲ့ဟိုကဒီတစ်ခါလေကြာတော့လေဟိုဟို brand only try နေမယ်
အချိန်ထက်ပေါ့နော်အဲ့လိုကိုအဲ့လိုမျိုးနည်းနည်းပြပွားကစားကျင်တယ်အဲ့လိုမျိုး flow လေးပါစမ်းကျင်တယ်တိုင်းနေရှိရေလေအဲ့ဒီအတွက်ဟိုအန်ဂျလာရင်းနဲ့ပဲတော့ချောတွေ့နေတော့နည်းနည်းလေး two scale လေးရနည်းနည်းလေးဟိုအနှက်ပေးလိုက်ရတော့နည်းနည်းတော့ပြန်ကစားလို့ရရပါဟုတ်တော့အခုတခြား comment တွေဝယ်ထားတဲ့သူတွေလည်းအများကြီးပဲဗျ comment တွေဒါဒီအချိန်မှာဒီဟာနဲ့ဆော့ရမယ်ဆိုတဲ့ပုံစံကြီးဖြစ်တယ်ဟလာအဲ့လိုမျိုးပုံစံကွက်ကျွန်တော်သိမကြိုက်ဘူးဗျကျွန်တော်ပုံစံအဲ့တော့မို့လို့ဒီ game မှာကိုယ့်ဘာဟာပါနဲ့ထိုင်ဆော့နေဟုတ်တယ်နိုင်တဲ့နိုင်ရှုံးကျင်တဲ့ရှုံးမို့ကဲအဓိကဟိုဟာပါလောက် flow စမ်းလို့ကောင်းလည်းကောင်းမရှိတော့ဘူးပေါ့နော်အဲ့ဒါမှာအဲ့ဒါနည်းနည်းလေးတွေးပြီးဆိုတာနဲ့အဲ့သူနဲ့အဲ့ flow လေးတစ်ခုတွေးပြီးဆိုတာနဲ့သူနဲ့လိုက်မဲ့ comment line skill နဲ့ပေါင်းဆက်လိုက်တာကဲဟုတ်ပြီအဲ့တော့ဒီမှာကတော့မေးချွေတို့မြင်တဲ့အတိုင်းပဲ Roger ကတော့တော်တော်လေးကိုအဆင်ပြေနေပြီအဆင်မပြေတာကျွန်တော်တွေးပေါ့နော်ဒါကကျွန်တော်တို့ဒီ Roger hero ရတဲ့အချိန်နောက်ကြတယ်ဘာမှန်းလဲမေးချွေအနေနဲ့ကတော့ကရောဂျာကွာဆိုလော့စီတဲ့ဒူစတာလောက်ရလာမယ်တင်မအဲ့လိုမျိုးမာတစ်ရလာမယ်ဟွာနိဟွာအက်တလက်ရလာမယ်အခုကဒီဘွဲမှာအက်တလက်နဲ့ဟွာနဲ့ရတယ်လို့ပြောလို့ရတယ်ဒါပေမဲ့ရောဂျာဝမ်စတာပဲရှိသေးတဲ့အချိန်မှာ enemy တွေကဘာမှမသိဘူး free ရဒူစတာတွေရောကတီတာတွေရောတင်မအဲ့လိုက်နေဆိုတော့ကျွန်တော်လည်းနည်းနည်းဒီအရှိမအထီးကတော်များပါတယ်ကဲဟုတ်ပြီဒီနေရာမှာကျွန်တော်တို့ရတယ်ဟွာကန်နာစတာကိုပေါ့နော်ကန်နာစတာကိုကတော်တော်လေးမိုက်တော်ရီမိုက်တယ်လို့ပြောလို့ရတယ်ကန်နာစတာကိုကဲဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီမှာထုံးစံတိုင်းရောဂျာကိုကျွန်တော်တို့ကကန်နာဟွာကိုပေးလိုက်မယ်ဟွာကန်နာစတာကိုပေးမယ်ကန်နာရည်တွေ6ခုပြင်အောင်လုပ်ပြီးရောဂျာကိုအစ်စတာကိုရဲ့ပက်စစ်ကိုရာစီမယ်ပေါ့နော်ကဲဟုတ်ပြီအဲ့တော့ဒီမှာဟွာကျွန်တော်တို့ကကယ်ရီကတော့ဟွာရောဂျာဒါပေမဲ့ကင်မီကိုလည်းကျွန်တော်ကနည်းနည်းလေးကင်မီ2စတာဆိုတော့နည်းနည်းလေးကယ်ရီခိုင်းအဲ့တော့ကန်နာ၄កောင်ကျွန်တော်ကဒီမှာဝက်ဘန်မစ္စတာကျွေးတယ်အက်တလက်နဲ့အက်တလက်နဲ့ကွာရောဂျာနဲ့ပေါင်းပြီးတော့ဟွာ sorry ဟွာအက်တလက်နဲ့မာတစ်နဲ့ပေါင်းပြီးတော့ရောဂျာ ability ပေးတဲ့အတွက်မို့လို့အက်တလက်ရဲ့ synergy ကဘာလဲဆိုတော့ဟွာဟွာ weapon master လीအဲ့တော့ကျွန်တော်က weapon master ရဲ့အလုံးကစောစောစီစီ hero ရှားနိုင်တဲ့ကောင်မာတစ်ကိုရွေးလိုက်တာပေါ့နော်အဲ့ဒါမှာကျွန်တော်တို့ကဟွာ weapon master 3កောင်ရဲ့ effect ကိုရသွားမယ် weapon master တခြားကောင်ကိုတော့ကျွန်တော် friend ကိုတုံးလိုက်တယ်ဘာဖြစ်လို့ friend ကိုဆိုတော့ကျွန်တော်ကန်နာရဲ့ AB ရဲ့ဈေးကြီးဆုံးကောင်sorry ဈေးကြီးဆုံးမဟုတ်ဘူးဘိန်းပါပြီဟွာဘယ်လိုပဲဖြစ်ဖြစ်ကန်နာထဲမှာတော်တော်လေးကိုမိုက်တယ်ဟွာကလောက်ပေါ့နော်အဲ့ကလောက်နဲ့ဟွာတွဲပေးဖို့အတွက်ကျွန်တော်က weapon master နောက် hero တကောင်ကိုတော့ဟွာရွေးလိုက်တယ်ဟွာfrank ကိုជួយလိုက်တယ်ပေါ့เนาะအဲ့တော့ frank ကိုကဘယ်လိုပဲဖြစ်ဖြစ်ဒီသူကကျွန်တော်တို့ပေါ့เนาะဒီ weapon master လဲอ่ะဒီ martis เนี่ยကျွန်တော်ကလိတ်ခင်းရောက်ရင် freer 2 star လောက်ရောက်ရင်ဘာမှ freer เนี่ยလဲလိုက်ရင် northern bay အတွက်လည်းဖြစ်သွားတယ်ပေါ့เนาะအဲ့ကြရင်ကျွန်တော်တို့က bain ကကန်နာထဲမှာဈေးကြီးဆုံး၅ချက်တန် bain ရလဲ northern bay ဒါလေးတွေက flow change လေးတွေอ่ะလိတ်ခင်းရောက်ရင်မိဆွေอ่ะကိုကြားလာတဲ့ hero ပေါ်မှာ mood ပြီးတော့ပြန်ပြီးတော့ပြောင်းအောင်ပါပေါ့နော် early game ထဲမှာပေးထားတယ်ဆိုတော့လည်း early game မှာအဆင်ပြေနိုင်လောက်မဲ့ hero တွေပေါ့အဲကြရင် late game ရောက်လာရင်လည်း late game နိုင် late game လောက်မှာအဆင်ပြေလောက်မဲ့ hero တွေအဲ့ဒါလေးနဲ့ပြောင်းလဲပြီးတော့လှုပ်ပေးရမယ်ဒါပေမဲ့ပြောင်းလို့မရတာတော့ကိုယ့်ရဲ့ carry ပေါ့နော်ကိုယ့်ရဲ့ carry ကတချို့ way တွေကတော့ late game မှာ carry ကလာတတ်တယ်ဆိုပေမဲ့ကျွန်တော်ရဲ့ဒီ way မှာကြတော့ဟွာ early game မှာလည်းကျွန်တော်က carry ကိုရှာသွားလို့ရတယ်ပေါ့နော် carryhero roger ကို carry ခိုင်းနေရဆိုတော့ roger အကြီးအတွက်ကိုကျွန်တော်ကရှာသွားလို့ရတယ် hero ကြီးအတွက်များများလေးကြားထားရင်ကောင်းလာပါတော့ကဲဟုတ်ပြီအဲ့အတွက်ဒီမှာတော့ကျွန်တော်တို့ရဲ့ pay လေးရတော့တော်တော်လေးကိုအဆင်ပြေနေပြီကိုကောင်က lancelot two star lancelot two star ဆိုတော့လွယ်တော့မလွယ်တော့တော့ဟောလွယ်တယ်ဟာဟောလွယ်တယ်ဆိုတော့အဓိက kimmy က rinsley ကအဖက်ကိုမပေးလိုက်လို့ important နဲ့မဟုတ်လို့အဲဘာ lancelot သွေးပြန်မတက်တော့နော်သူလည်းသူ့ဟာသူတော့အဆင်ပြေနေရပဲ sd တွေပါနေကဲဟုတ်ပြီအဲ့ဆိုရင်တော့မိတ်ဆွေကျွန်တော်အခုလုပ်နေတဲ့ဘေးပုံစံလေးအကြောင်းကိုမိတ်ဆွေသိပြီလို့ကျွန်တော်ထင်တယ်နော်။ဒါလေးကပြောမယ်ဆိုရင်ကျွန်တော်က nature spray ရဲ့ဟိုဟာကိုယူလိုက်တယ် ability ကိုယူလိုက်တယ်ဒါပေမဲ့ဟိုဟာ roger တကောင်နဲ့အဲ့ ability ကိုရစီတာပေါ့နော် nature spray ability ကို hero တကောင်နဲ့တုံးဖို့ဆိုတာတော်တော်လွယ်တဲ့ကိစ္စတော့မဟုတ်ဘူးဒီမှာ yuki skill tree နဲ့ကျွန်တော်တို့ကဒါလေးကိုလုပ်လိုက်တာပေါ့နော်ဘာဖြစ်လို့ nature spray ဆိုတာအရေးအတွက်၃ခုဖြစ်အောင်ကျွန်တော်က star code တဲ့အရေးအတွက်တစ်ခုယူလိုက်တယ်ဘာဖြစ်လို့ nature spray မှာ crystal မရှိလို့ပေါ့နော် nature spray synergy မှာ synergy crystal မရှိဘူးအဲ့ဒီတော့ကျွန်တော်တို့က nature spray star code ကအရေးအတွက်တစ်ခုပြီးတော့ athlete ကိုကြာတော့ကျွန်တော်တို့က yuki skill tree နဲ့ round start တင်တာနဲ့တန်းပြီးတော့သူ့ကိုယ်သူ stay စေလိုက်တယ်အဲ့ဒီတော့ပြောမယ်ဆိုရင် nature spray ကသူကအရေးအတွက်၃ခုမှာရှားမယ်။ဘဝ nature spray ရဲ့ effect ကို roger တယောက်တည်းရရှိသွားတာပေါ့နော်။အဲ့တော့ roger ရဲ့သွေးသူ့ရဲ့သွေးအသက်ဆင်းလုံးနေတဲ့ပုံစံက nature spray လုံးနေတဲ့ပုံစံနဲ့တပုံစံနဲ့ပေါ့နော်။အဲ့ဒါဆိုတကောင်ကိုယ်တိုင်ကလည်း nature spray hero တကောင်ဖြစ်တယ်။အဲ့ဒါအောင်မှာမိတ်ဆွေကတော့ကန်နာဒ
damage နဲ့ပေါ့နော်တော့ကြောက်ပေးရမှာတော့ဒီကဒီတာတော်တော်ဖြစ်နေ2 star ပါရသွားပြီဆိုတော့အဲနည်းနည်းတော့ရလာတဲ့ item တွေရတယ်လမ်းရတာဆိုတော့ကဲဟုတ်အဲ့တော့ပွဲရပြောမယ်ဆိုရင်ခက်တယ်ဒီပွဲလေးရကစားလို့လည်းကောင်းတယ်ကျွန်တော်လည်း hero ကဟိုလိုရာထက်ကိုဘလို့ကောင်းတယ်ရတဲ့နာတော့တိတ်မရဘူးပေါ့နော်ကျွန်တော်မှကျွန်တော်တည်တည်ချာချာလေးကိုစုဆောင်ရတယ်အဲ့တော့ဒီ follow ပုံစံလေးရမေးဖြေလုံးဝအကျဉ်းပြင်းနေနဲ့သဘောပေါက်လောက်ပြီးထင်တယ်ကျွန်တော်က nature spread ကိုခုနနီးလေးနဲ့လုတ်သွားတယ်ဂန်နာကိုတော့လုံးဝကျွန်တော်မှကျွန်တော်တို့ရှာသွားမယ်အဓိကဒီဂန်နာပေးရကစားမယ်ဆိုတိတ်မခတ်ဘူးဂန်နာ crystal ပုံမှန်ဆိုရှိတယ်ဒီပွဲမှာဘာတွေပေးနေမှမသိဘူးမေးတွေကိုလုံးဝ magic damage တွေကိုအနိုင်ပေးခြင်းတဲ့ပုံစံမျိုးဖြစ်နေ item ပေးတဲ့ပုံစံတွေကအစသိရမှာလုံးဝ crystal တွေကအစပေါ့နော်အဲ့အတွက်ဂန်နာ crystal တို့ archa crystal တို့သိရမှာအဲ့ဒါမတွေ့ရအောင်ဒီပွဲမှာအဲ့အတွက်ဒီမှာsorry ဟာဒီပွဲမှာကွာကျွန်တော်တို့ ਨੇ light the crystal တွေကတော့ရှိတယ်မေးစွေနေနဲ့ဟာ gana ဆောင်းမှာဆိုတော့ rinslayer crystal အဲ့ဒါလောကလိုက် rinslayer crystal မပေးဘူးဆိုရင် wrestler sorry wrestler တဲ့ server server crystal ဘာဖြစ်လို့ဆိုတော့ကျွန်တော်တို့က mantis နဲ့ freya နဲ့ကိုလက်ကင်ရောက်ချိန်မှာချိန်ရင် leela ရဲ့ freya ရဲ့ server crystal ရဲ့ဆိုရင်ကျွန်တော်က server sign energy 3ခုအရှိတွေဖြစ်သွားတယ်အဲအဲ့လိုမျိုးပုံစံပြီးရင်နောက်တစ်ခုကဘာလဲဆိုတော့ gana crystalကျွန်တော်ဒီပွဲမှာအလိုက်ဆုံး crystal လို့ပြောရင် gana crystal ပဲ gana 6កောင်ပေးมาဖြစ်တဲ့အတွက် gana crystal ရတော့ light เนาะပြီးရင်နောက်တစ်ခုကဟာအဲ့လိုမျိုးပေါ့မင်းဆွေနေလဲကျွန်တော်အဲ့3ခုတော့ recommend ပေးရပေါ့เนาะ crystal လေးရရင်အဲ့3ခုကိုယူအဲ့3ခုကတော့မိုက်တယ်ကဲဟုတ်ပြီဒီမှာတော့ကျွန်တော်ဗျာဒီလိုမျိုးပွဲမှာကြတော့ roger ကို nature spirit synergy နဲ့တွဲပြီးတော့ကစားနေတာဖြစ်တဲ့အတွက်မို့လို့ rinslayer ပဲမင်းဆွေတော့ထည့်ပေးလိုက်လေတိတိတတကြီးတိတ်ပြီးတော့အဆင်မပြေတော့ဘူးကွာသိလား astro power ဆိုရင်တော့နည်းနည်းလေးအဆင်ပြေဘာဖြစ်လို့ nature spirit ရဲ့ synergy နဲ့ rinslayer နဲ့ကျွန်တော်သိမကြဘူးဗျာကြိုက်တဲ့သူဆိုရင်တော့ထည့်ပြီးကစားကြည့်ပေါ့နော် rinslayer ကစားခြင်းရရလေဘာဖြစ်လို့ kimmy ရဲ့ကျွန်တော်ကဒီမှာ kimmy ရဲ့ rinslayer hero တကောင်အဲ့ရက် kimmy ရဲ့ rinslayer crystal ရဲ့ပြီးတော့မင်းဆွေအနေနဲ့ဟာ SP တို့မှမာရှာပေါ့နော်အဲ့လိုမျိုးမိတ်ဆွေနဲ့ကြိုက်တဲ့ hero တကောင် rinslayer hero တကောင်ထည့်ပေးလိုက်ကျွန်တော်ကကြတော့ဒီမှာဟာအဲ့လိုမျိုး rinslayer နဲ့ကျွန်တော်ကစားတဲ့ပွဲတော်ကကြတော့ကျွန်တော် SD သုံးလိုက်တယ် SD က guardian hero တကောင်ဖြစ်တဲ့အတွက်မဟုတ်လို့ဒီမှာကျွန်တော်က johnson နဲ့ပေါင်းပြီးတော့ guardian နှစ်ကောင်ဆိုင်နေယူရထိုက်ရတယ်ပေါ့နော်ဒါလေးတွေကဟာကျွန်တော်ဒီဂိမ်းလေးအကြောင်းပါဗျာဒီကောင်ကကြတော့ဗျာဟိုဘယ်လိုဟောမလဲ high rank မှာလည်း solo ရနေတဲ့ follow လေးဖြစ်တဲ့အတွက်မဟုတ်လို့ကျွန်တော်ကနည်းနည်းလေးအဲ့ဒီအထားလေးပေါ့နော်ကျွန်တော်တို့ဒီအခုမှစားဆောင်နေတဲ့သူတွေအတွက်ရောပြီးတော့ကျွန်တော်ကဟိုဟာအဲ high rank မှာကစားနေတဲ့သူတွေအတွက်ပေါ့ဗောနော်ကျွန်တော်သူရားတဲ့အတွေ့အကြုံတွေကိုအဲကျွန်တော်သိထားသလောက်အတွေ့အကြုံတွေကိုအကြံပေးတာဗောနော် rinslayer crystal နဲ့ကျွန်တော်သိမကြိုက်ဘူးလို့မိတ်ဆွေတို့အဲ့လိုမျိုးအဲ့ဒါအရင်တော့ကဒီ gana တွေက rinslayer crystal နဲ့တော်တော်လေးကိုလိုက်တယ်လေဒီမှာကျတော့ကျွန်တော်ဒီ rinslayer crystal ရမယ်ဆိုရင်တော့မှအသုံးပြုမယ်ဆိုရင်တော့မှကွာအဲ့လိုမျိုး cloud တို့ဘာတို့ပြောင်းပြီးပဲအသုံးပြုစေချင်ဒီ roger တွေကိုထည့်ပေးလိုက်အသိစင်ဒီမှာကြည့်လုံးဝမဖြစ်နိုင်တာကြီးကိုကောင်လည်းရောချာတူစားပဲသူတယောက်တည်းနဲ့အကုန်လုံးပြန်ဖြစ်ကဲဟုတ်အဲ့တော့ကျွန်တော်ဟွာပေါ့နော်ကျွန်တော်အခုပေါ့ဒီဂိမ်းကစားလို့ပြင်းနေတဲ့သူတွေရှိကျွန်တော်ဂိမ်းထဲမှာလာပြောကြရပါတော့အဲ့တော့ကျွန်တော်အရင်လိုမျိုးပြန်ဝဲကြီးတော့ကျွန်တော်မလုပ်ပေးတော့ဘူးအဲပြန်ဝဲကိုကြတော့ကျွန်တော်လုပ်ပေးမယ့်ပုံစံကတော့တစ်ခုလေးရောစီစဉ်ထားတယ်ဒါပေမဲ့အခုဒီအချိန်မှာပြင်းနေတဲ့သူတွေအတွက် custom move ကစားလို့ရအောင်ကျွန်တော်စီစဉ်ထားရပါတော့အဲ့ဒါတော့ custom move ကစားခြင်းတဲ့သူတွေကကျွန်တော်ဒီဟော comment မှာပေါ့နော်ကျွန်တော်ဟွာလေးထည့်ပေးကြမယ် comment မှာမဟုတ်ရင်ကျွန်တော်ဗီဒီယိုလေးရအောင်ပေါ့နှစ်ခုလုံးမှာဖြစ်မှာပေါ့ကျွန်တော်ရဲ့ဟွာ Telegram ဟွာလေးကိုကျွန်တော်ထည့်ပေးကြမယ် Telegram link လေးပေါ့နော်ကျွန်တော်ရဲ့ Telegram link လေးမှာကျွန်တော်ထည့်ပေးကြမယ်အဲ့မှာကစားခြင်းနဲ့ကျွန်တော်လာပြောကြဗျာသိလားဒါပေမဲ့ဟွာပေါ့ player ချင်းချင်းကစားမှာပြင်းလည်းမပြင်းအောင်ဒီမှာမိတ်ဆွေတို့ကမိတ်ဆွေတို့ခြေလေးတစ်ခုတတ်မှတ်လိုက်လုံးဝ buy 1ပွဲရအစဗျာအဲ Telegram group Telegram ကျွန်တော် group တွေရဲ့မှာမိတ်ဆွေလာပြီးတော့ကိုပေါ့ကိုပွဲချလိုက်ရတယ်ကျွန်တော်ကမိတ်ဆွေတို့ဒီတိုင်းပဲ custom move နေထားနေကျွန်တော်စီစဉ်ပေးမယ်ပြင်းနောက်နေ့ကျရင်မိတ်ဆွေတို့ကစားလာတဲ့ပွဲဒါမှပွဲအရင်များဝင်တော့ထားလိုက်ပါတော့အဓိကခြေတစ်ခုနေနဲ့မိတ်ဆွေတို့ကစားကြပါတော့ဟွာဒါမှအပြောကစားခြင်းနဲ့သူများရင်လည်းရတယ်ကိုတူလို့မြတနေ့တစ်ပွဲလောက်ကတော့ကျွန်တော်စီစဉ်ပေးတော့လို့ရတယ်။အဲဒါဆိုကျွန်တော်အခုဒီချိန်မှာကျွန်တော်ကတော့ကျွန်တော်အနေထားနဲ့ပြောရမယ်ဆိုရင်ကျွန်တော်အတွက်ပဲကျွန်တော်ပြောကျွန်တော်တော်တော်လေးကိုပြင်းနေတယ်။ message ပဲဆော့ပါ။ဘာဖြစ်လို့လဲဆိုတော့အားနေဒီ follow မဆိုင်ရပဲနဲ့ဒီ Angela ရင်းနဲ့ပဲကျွန်တော်တွေ့တွေ့နေတယ်နော်။ဒီလိုပွဲလေးသူကစားလို့ပေါ့။ commander ဆုံဆုံနေနေအခုနောက်ဆုံးကြံခဲ့တဲ့လေးပေါ့။ commander လေးကိုတဲ့မှာအဲ့လိုမျိုးလေးဟွာအခုဆိုကျွန်တော်ဒီမှာ mirror device တွေယူလာရဲဆိုတာကဟွာဖြစ်လို့ကျွန်တော်ပြောကြ3 star ရဖို့အတွက်တော်တော်လေးကိုဟီရူရှာရဲပွဲမဟုတ်လို့ကျွန်တော် commander level 6မှာကြာကြီးနေခဲ့တယ်ဘာပြောကြ၄ပါးလေးရမလားဆိုပြီးတော့ဒါပေမဲ့
ဟာစမပြေဝဲတော့မေရာတပိုက်ပဲဆူတောင်းလိုက်တယ်ခရစ်စတယ်ကိုဦးစားပေးပြီးတော့ကစားရတာပေါ့နော်ရောဂျာသရီးစားရရင်တော်တော်လေးကိုမိုက်တယ်ပြီးတော့ဟိုမှာကတ်တီတာကိုကျွန်တော်ကမနိုင်ဘူးလေတိတာအဲ့အတွက်ကျွန်တော်ကကတ်တီတာကိုရောဂျာသရီးစားရမှာဖြစ်တော့ကျွန်တော်ကအော်ရီဂယ်လည်းပါတယ်နော်အဲ့အော်ရီဂယ်ပါသည့်တိုင်အောင်အဲ့လိုကတ်တီတာတန်မေးရတော်တော်လေးကိုပြင်းတယ်မှာနေကြည့်ရောဟောဖရာမေလသရီးစားအခုကရောဂျာတော်တော်လေးကိုအဆင်ပြေနေပြီလို့ပြောလို့ရတယ်။အဲကျွန်တော်အဲ့ပေါ်တော့အဲ့မှာမင်းစီလိုကစားနေတဲ့သူတွေလာပြောဗျာ။ဘိုင်ဝမ်ဆော့နေတဲ့သူတွေလာပြောသိရမှာအဲ့လိုမျိုးကွာ။ကျွန်တော်ကတော့ဘာမှမယူဘူးဒီတိုင်းပဲ။မင်းစီလိုကအခုမှဘယ်လောက်ကြီးဆော့မလဲ။တထောင်ကြီးဆော့မလား။အဲ့ရရင်တထောင်ကြီးကိုပေါ့ကိုကျွန်တော်အရင်လွှဲလိုက်တထောင်ကြီးဆော့မယ်ဆိုရင်တထောင်လွှဲလိုက်ဗျာ။ဖုန်းပြနေတော့မလွှဲနဲ့ကျွန်တော်လည်းရောက်သွားရင်စိတ်မကောင်းဟွာ။ကိုပေါ့ကိုအဲ့လိုမျိုးပေါ့နော်ညအညီဒါမှမဟုတ်ကျွန်တော်တယောက်ကလာပြောထားရင်လည်းကျွန်တော်ကကျွန်တော် friend ထဲမှာအဲ့လိုမျိုးဆော့ကျင်တဲ့သူရှိရင်ကျွန်တော်ကြောင်းညာပေးမယ်ပေါ့နော်အဲ့လိုမျိုးလေးလာပြောအဲ့လိုမျိုးအနည်းဆုံးဟွာလောက်တော့ဆော့ပေါ့ဗျာအပြင်းပြေဆို9000ကျပ်လောက်တော့စားဆော့ပေါ့အဲ့ဒါမှဘိုင်ဝမ်ဆိုရင်ဘိုင်ဝမ်ပဲဖြစ်ဖြစ်ဒါမှမဟုတ်9ယောက်ပဲဖြစ်ဖြစ်အဲ့ဒါမှကျွန်တော်ကတော့အဲ့လိုမျိုးပွဲကြီးဆိုရင်10ယောက်ပွဲလုပ်မယ်ဗျာငါပွဲသေးဆိုရင်9ယောက်ပွဲအဲ့ဒါမှဒါမှမဟုတ်2ယောက်လဲဆော့ကျင်တော့1-1ပေါ့အဲ့ဒါမှအဲ့လိုမျိုးပွဲလေးကျွန်တော်လုပ်ပေးခြင်းတယ်ဘာလို့ကျွန်တော်လည်းပြင်းနေရဗျာသိလားအဲ့ဒီလမ်းကိုစိတ်လှုပ်ရှားမှုမရှိဘူးဒီစီစဉ်ကြီးကဟိုပြောမယ်ဆိုရင်ရင်းစီစဉ်တော့ဘာဖြစ်ပျော်ဖို့ကောင်းနေအခုဒီစီစဉ်ကဟိုဟာဒီအန်ဂျလာနဲ့ကနည်းနည်းလေးပွားဖြစ်နေတယ်ကျွန်တော်ကခြောင်တော့မှာဘာဖြစ်ဟိုဖလိုးတွေကနည်းနည်းဆုံဆုံလင်းလင်းလေးနေတယ်ပြရမှာနည်းပြီးတော့ခြောင်ကဖြီးလို့ရသေးတယ်သိလားခြောင်နဲ့ကတခြားကွန်မန်ဒါနဲ့နည်းနည်းကစားကြည့်လို့ရသေးတယ်ခြောင်စကေး1နဲ့တော့โอเคဟုတ်ပါပြီ။ဘာလို့ဆိုတော့ကျွန်တော်ကတော့ဒီနေ့အန်ဂျလာကိုလုံးဝဖောင်းထုတ်ဖို့အတွက်ဒီဗီဒီယိုလေးကိုတင်လာလေးဖြစ်တယ်။ဟုတ်အမြင်ကလာကွာမိုဘိုင်းလမ်းကြီးသွားဆော့ရတယ်ကြည့်ဦး။ဟိုကလာပြီးတော့အန်ဂျလာနဲ့ဟိုဘက်ကတကယ်အန်ဂျလာကြီး Okay ဟုတ်ပြီ။အဲ့ဒီတော့ခုနကကျွန်တော်အသေးသေးလေးပြန်ပြောချင်တာကတော့ဟိုကမိတ်ဆွေတို့ပေါ့နော်အဲ့လိုမျိုးတုံးကပြင်းနေတဲ့သူတွေအဲ့လိုမျိုးကစားကျင်တဲ့သူတွေရတော့အဲ့လိုမျိုးကျွန်တော်ခုနပြောသလိုမျိုးအဲ့လိုမျိုးကျွန်တော်၈ယောက်လောက်ဆိုရင်တော့ဗျာအလွန်ဆုံး2000ကျပ်လောက်ကစားပေါ့ဗျာတည်တယ်အနိုင်ရတဲ့သူကအကုန်ယူလိုက်ပေါ့ဟုတ်တယ်မလားအဲ့လိုမျိုးဟိုအရင်တော့ကကျွန်တော်ကဗျာဒီမှာ comment system နဲ့ကျွန်တော်ကအဲ့ရကျွန်တော်ပြီးရောဒီစုကြီးလေးရတယ်ဟိုဖြစ်တယ်နည်းနည်းလေးအဲ့လိုမျိုးပွဲလေးတွေကျွန်တော်လုပ်ပေးမှာအဲ့ဒါကျွန်တော်အခုအချိန်အဲ့လောက်ကြီးကျွန်တော်တည်ချာချာလေးပြန်မအားသေးလို့ပေါ့နော်ဒါအဲ့ဒါလေးကျွန်တော်လုတ်ပေးခြင်းလို့လဲကျွန်တော်ဒီ channel လေးကိုထောင်လာတာဗျာကျွန်တော်ဒီပုံစံတိုင်းတောင်းပြင်းကြရအဲ့တော့ကျွန်တော်ဒီ game ကြီးမှာလဲအားဖြစ်ဖြစ်ကိုပါကိုပြန်ဆိုင်မှုလေးရောရှိရကောင်းတာပေါ့ဒါကိုကမကစားခြင်းဘူးဆိုပေမဲ့ကစားခြင်းနေတဲ့သူတွေတော်တော်ရှိတယ်ကျွန်တော်အဲ့တိုင်းပဲကျွန်တော်ပထမတစ်ခေါက်ပြောတော့ကလဲကျွန်တော်ဩ player 6ယောက်လောက်လို့ရှိရင်ကောင်းမယ်ပေါ့ဘယ် player 6ယောက်ဘယ်ကမလဲကျွန်တော်အဲ့တပွဲပြီးတာနဲ့ကျွန်တော်နောက်တပွဲပွဲကြီးတပွဲကျွန်တော်လုတ်ပေးလိုက်ရတယ်အချိန်ကြာကြီးကစားရတဲ့ပွဲပေါ့နော်အဲ့ဒါကိုကျွန်တော်တနေ့နှစ်ပွဲတော့လုတ်ပေးလိုက်ရတယ်အဲ့တော့ comment တွေကောက်ပါလူတယောက်တည်းအဲ့မှာတယောက်တည်းကိုအမားရည်တည်းများပြီးရမှာတယောက်တည်းလုတ်ရတာဆိုတော့ဗျာဒီအဲ့တော့ကျွန်တော်လည်းကိုနိုင်မယ်ထင်တဲ့ပုံစံလေးပဲသွားတော့မယ်ဒီကျွန်တော်အဲ့လိုမနိုင်နိုင်ကြီးကိုသွားပြီးတော့တုံနေကျွန်တော်လည်းကျွန်တော်တော်လည်းအဆင်မပြေဘူးအဲ့ဒါကျွန်တော် Telegram ဟွာလေးပေးမယ် Telegram link လေးပေးမယ်အဲ့ Telegram link မှာမိတ်ဆွေတို့ကျွန်တော်လာပြောအခုမှဘိုင်ဝမ်ပေါ့ဗျာဥမာပေါ်ဘူးเนาะ9000ကျီ1000ကျီမဟုတ်ကျွန်တော်အကြီးအများကြီးတော့ကျွန်တော်မစော့သေးခြင်းဗျာအပျော်ပဲဗျာတည်လားကိုရှုံးလဲဘာမှမဖြစ်ဘူးအကြီးအရန်အများကြီးကျွန်တော်မစော့သေးခြင်းတည်လားအဲ့အဲ့အတွက်ဟိုကိုပေါ့ဟိုကျွန်တော်ခုနပြောသလိုကျွန်တော်ဖြစ်စေချင်တာကတော့ဗျာအဲ့လိုမျိုးတယောက်ကို2000ပေါ့เนาะအဲ့လိုမျိုးလက်ကြီးတူတဲ့လူတွေပိုင်းတော့ပို့ကောင်းတယ်2000နဲ့ဟိုပါပေါ့ player 6ယောက်ပေါ့ဗျာအဲ့ဒါဆိုရင်နိုင်တဲ့သူဘယ်လောက်ရမလဲနေရှိ16ဆိုနိုင်တဲ့16000ရမယ်အဲတဲ့မှာအဲ့လိုကျွန်တော်ဘာမှမယူဘူးကျွန်တော်ကတော့မေးဆွေတို့ဒီတိုင်းပွဲလုပ်ပေးမယ်အဲတနေ့ရက်နဲ့ပွဲများသွားတယ်ဆိုရင်တော့ကျွန်တော်အကောင်းဆုံးပွဲလောက်ပဲကျွေးပြီးတော့နောက်နေ့တိုင်းပြင်မယ်ပေါ့ဗျာသိလားဟာဒီအဲ့လိုမျိုးဟွာကြီးအရင်များသွားရင်မကောင်းဂိမ်းချော့ရတာဒါပေမဲ့တချို့ဟွာဖြစ်တဲ့သူတွေကတော့ကျွန်တော်မပြောဘူးပေါ့နော်ဒါပေမဲ့ဒီအပျော်ပဲကောင်းတယ်ဂိမ်းရအာအဲ့လိုမျိုးလေးတကယ်လို့အဲ့လိုမျိုးပေါ့အဲ့ဘိုင်ဝမ်တီးကျင်နေဆိုတော့ကျွန်တော်တို့တယောက်လောက်ကလာပြီးတော့ပြောရင်ကျွန်တော်နှစ်ယောက်ကိုချိန်ပေးလိုက်မယ်တဲ့မှာသူတို့နှစ်ယောက် brand ကိုကျွန်တော်ပြောပြလိုက်မယ်သဘောတူရင်ဆော့ Okay ဒါလေးတွေသူပတ်သူကျွန်တော်ကတော့အခု design လေး on ပေးထားတယ်ပေါ့ဗျာတဲ့လားအဲ့လိုမျိုး custom mood လေးကိုကျွန်တော် on ပေးထားတယ်အဲ့အတွက်စိတ်ဝင်စားတဲ့သူတွေကကျွန်တော်တို့အဲ့လိုမျိုး Telegram လေးမှာလာပြောလိုက်ကျွန်တော်ကအခုတော့မိတ်ဆွေတို့ကိုအဲ့လိုမျိုးဘာမှကျွန်တော်မယူဘဲနဲ့မိတ်ဆွေတို့ကိုကျွန်တော်လုပ်ပေးမယ်ဘာဖြစ်ဆိုပြန်နောက်နေကြရင်မိတ်ဆွေတို့ကစားထားတဲ့ပွဲလေးကိုလည်းကျွန်တော်ပြန်တင်ပေးမယ်ပေါ့နော်ကျွန်တော်ကတော့အဲ့လိုမျိုးကစားသေးခြင်းတော့ကျွန်တော်9ယောက်ပွဲသူမဟုတ်10ယောက်ပွဲပေါ့နော်အဲ့ဒါလေးကစားသေးခြင်းဒါပေမဲ့1-1ပွဲဆိုတာလည်းမရှိတဲ့အတွက်နည်းနည်းလေးတော့ရှိရင်တော့ကောင်းပါဒါပေမဲ့ကျွန်တော်တငယ်ချင်းညာတော့ကစားမှာဗျဒီကောင်ကတော့ကျွန်တော်တငယ်ချင်းဆိုတာသူနဲ့ကြောင်နေကအပြည့်မှာတကားမတွေ့ဘူးကျွန်တော်ပထမစီစဉ်တော့ပေါ့နော်အဲ့လိုမျိုးဟွာလှုပ်တော့ဟွာအဲ့
ခင်ကြတာပေါ့ဗျာအဲ့လိုမျိုး follow ပေးရင်လည်းဟောကျွန်တော်လိုက်ပြီးတော့ follow back လေးလုပ်ပေးရတယ်အဲ့ဒါမှကျွန်တော် buy လို့ရမှာဟုတ် custom move ဆိုတော့အဲ့လိုမျိုးလုပ်ရင်းနဲ့တိတဲ့တရားပေါ့သူကတော့ကသားလောက်တယ်အဲ့လိုသူခဏခဏလာပြောတယ်ကသားကျင်တဲ့သူတည်းပေါ့နော်အဲ့တော့မဟုတ်လို့ဒါပဲနည်းနည်းလေးပြန်ပြီးတော့ပြင်းလေးပြေအောင်ပေါ့နော်အဲ့လိုလေးပြန်ပြီးတော့ကျွန်တော်လုပ်ပေးထားပါတယ်မိတ်ဆွေတို့စင်ပြေမယ်ဆိုရင်လာပြီးတော့ကသားလေးရတယ်မိတ်ဆွေတို့မကသားဘူးဆိုတော့လေကျွန်တော်ကကျွန်တော်ကင်ကလာလေးရပါဗျာတည်ပါကျွန်တော်ကအဲ့လိုကလာကျင်တဲ့သူတွေအတွက်ပြီးကျွန်တော်ကလည်းအဲ့ဒါလေးဝါသနာပါတယ်ဗျာကျွန်တော်ကမကလာရဲတာကြောက်လို့ဟောအဲ့လိုမျိုးလုပ်ပေးကျင်တယ်ပေါ့နော်ကလာကျင်တဲ့သူတွေအတွက်ဒီအခြေအနေရဗျာဒီလောက်ပဲလုပ်ပေးနိုင်တဲ့အတွက်မဟုတ်လို့လေကျွန်တော်ကဒီလောက်ပဲလုပ်ပေးတော့ပါဦးမယ်ဒီထက်ပိုလုပ်ပေးနိုင်တယ်ဒီထက်ပိုလုပ်ပေးမယ်နော်ဟုတ်ပြီအဲ့တော့ဒီ flow လေးကတော့မင်းစီတို့တော့ကြိုက်မယ်လို့ထင်တယ်ကလာကြည့်တိုင်းတော့တော်တော်လေးကိုမိုက်တယ်ပေါ့နော်သူပြန်ပြီးတော့ကောင်းလာနိုင်တာတော့ Angela Ski 2ပေါ့နော်ဘာလို့ဆို Carry တကောင်ねဟီးရိုးလိုက်တက်နေတယ်သူကဒီကောင်ဟီးရိုးတခါတက်တိုင်းမှာ40 second move နေမယ်ဆိုတော့ဒီကောင်အတွက်ပျော်စရာမရှိတော့ဘူးနော် Angela Skate 2နဲ့ဆိုရင်ကဲဒါလေး Angela Skate 2လေးနဲ့တော့သူပြန်ကောင်းလာနိုင်တယ်ပေါ့ကဲဟုတ်ပြီအဲ့တော့ကြည့်ရှုရတဲ့အားလုံးကိုကျေးဇူးတင်ပါတယ်